ဟယ်လိုအားလုံးမင်္ဂလာပါခင်ဗျာကျွန်တော်မာတင်မှာ၃နှစ်စီးပွားရေးအကြံပေးစီစဉ်ရနေကြိုးစိုးပါရယ်အဲ့တော့ကျွန်တော်ထဲမှာ깟နာတဲ့အချိုရည်လေးကဘာအချိုရည်လဲလို့မေးလို့ရှိရင်အားလုံးသိပြီသားဖြစ်မှာပါကျွန်တော်တို့ကြွဲရိုင်းလို့လူသိများကြတဲ့ Red Bull အချိုရည်ပဲဖြစ်ပါတယ်ဒါပေမဲ့ဒီ Red Bull အချိုရည်ဒီကျွန်တော်ဒီ Red Bull အချိုရည်နဲ့မတူပါဘူးဒါကတော့ကျွန်တော်တို့မူလလက်ဟောင်းဖြန့်ချိတဲ့အချိုရည်ပဲဖြစ်ပါတယ်1986ခုနှစ်ကလေးကထိုင်းနိုင်ငံမှာထုတ်လုပ်ဖြန့်ချိခဲ့ပါတယ်ဖြန့်ချိစဉ်ကတော့ကျွန်တော်တို့ creatine tang လို့ခေါ်တဲ့ဒီမှာလည်းကျွန်တော်တို့ရေးထားပါတယ် creatine tang ဆိုပြီးတော့မှထိုင်းမီဖြစ်ပါတယ်တော့ creatine tang ဆိုတဲ့ထိုင်းမီနဲ့ထုတ်လုပ်ဖြန့်ချိရောင်းချခဲ့တာဖြစ်ပါတယ်အဲ့ဒီနေ့မှာကျွန်တော်တို့ dietrich လို့ခေါ်တဲ့ Australia လူမျိုးတစ်ယောက်ကနေပြီးတော့မှဒီအချိုရည်လေးကိုတောက်မိပါတယ်1982ခုနှစ်မှာထိုင်းနိုင်ငံကိုသူကရောက်သွားပါတယ်။ရောက်သွားတဲ့အနေအထားမျိုးမှာကျွန်တော်လေရင်ကလည်းအကြာကြီးစီးရတယ်ပေါ့ဗျာ။စီးရတော့သူကပင်ပန်းတာပေါ့ပင်ပန်းတော့ဟလာထိုင်းအချိုရည်ဖြစ်တဲ့ creatine tang ဆိုတဲ့ထိုင်းအချိုရည်လေးကိုသူကတောက်မိပြီးတခဏမှသူ့ရဲ့ပင်ပန်းမှုတွေကပျောက်သွားတယ်ပေါ့ဗျာ။ပျောက်သွားတော့တအားကြီးကြိုက်သွားတာပေါ့။အဲ့တော့ကြိုက်သွားတော့သူကစိတ်ကူးတစ်ခုရပါတယ်။အဲ့ဒီစိတ်ကူးကဘာလဲဆိုလို့ရှိရင်ဒီ creatine tang ဆိုတဲ့ထိုင်းအချိုရည်ကို Red Bull ဆိုတဲ့အမည်နဲ့သူ့ရဲ့နိုင်ငံမှာထုတ်လုပ်ဖြန့်ချိရောင်းချမယ်ဆိုတဲ့စိတ်ကူးပဲဖြစ်ပါတယ်။ဒါကြောင့်မို့သူဟာ creatine tang ထုတ်လုပ်ဖြန့်ချိတဲ့ TC Pharmaceutical Company ကိုဟလာဆက်တွဲပြီးတော့မှ company ရဲ့ပိုင်ရှင်တဲ့သူနဲ့တယောက်ကိုဒေါ်လာ5သိန်းစီစုဆက်ပြီးတော့မှ Red Bull ဆိုတဲ့ကုမ္ပဏီကိုတည်ထောင်ခဲ့ပါတယ်1988ခုနှစ်မှာစတင်ပြီးတော့မှ Australia နိုင်ငံမှာ Red Bull ကိုစတင်ဖြန့်ချိခဲ့ပါတယ်အဲ့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော် Red Bull ဟာဝန်ထမ်းပေါင်း 12,000 ကျော်နဲ့လဲပတ်နေတဲ့ကုမ္ပဏီတစ်ခုဖြစ်ပြီးတော့မှနိုင်ငံပေါင်း 180 နဲ့တနိုင်ငံမှာဖြန့်ချိနေတဲ့ထုတ်ကုန်ပစ္စည်းတစ်ခုလို့နေဖြစ်လို့နေပါပြီအဲ့တော့ဒီ Red Bull ဟာဆိုလို့ရှိရင်ကျွန်တော် 2019 ပြီးခဲ့တဲ့နှစ်တစ်နှစ်ထဲမှာပဲရောင်းရတဲ့ဘူးပေါင်းအရေအတွက်ဟာ 7.5 ဘီလီယံအထိရှိပြီးတော့မှဝင်ငွေ 6 ဘီလီယံအထိရှာနိုင်ခဲ့တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်သူ့အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဟလာကျွဲရိုင်းလေးတောက်ပြီးတော့မှရလိုက်တဲ့စိတ်ကူးဟာသူ့ကိုဘီလီယံနာဖြစ်စေခဲ့တယ်ပေါ့ဗျာ။အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဟလာဘီလီယံနာမဖြစ်သည့်တိုင်အောင်သင်ငန်းစာလေးတစ်ခုတော့ရအောင်ယူကြမယ်ပေါ့ဗျာ။နော်အဲ့တော့ကျွန်တော်ကျွဲရိုင်းကပေးတဲ့စီးပွားရေးသင်ခန်းစာဆိုတာဗာလဲဆိုလို့ရှိရင်ကျွန်တော်အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ဖို့ဆိုတာဟလာဘဒူးမှမတီထွင်မကြံစသေးတဲ့ idea တစ်ခုဖြစ်ဖို့လည်းမလိုပါဘူးဘဒူးမှမထုတ်လို့ရသေးတဲ့ကုန်ပစ္စည်းတစ်ခုဖြစ်เสียရလည်းမလိုပါဘူးဘဒူးမှမလုပ်သေးတဲ့လုပ်ငန်းတစ်ခုဖြစ်เสียရလည်းမလိုပါဘူး idea တစ်ခုဒီဈေးကွက်ထဲမှာရှိနေတဲ့ idea တစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါမှမဟုတ်ရှင့်ဈေးကွက်ထဲမှာရှိရင်ဆွဲလုပ်ငန်းတစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်ဈေးကွက်ထဲမှာရှိပြီးသား product ထုတ်ကုန်ပစ္စည်းတစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့အဲ့ဒီ product ကိုကိုဒီပိုကောင်းတဲ့ပိုမိုကောင်းမွန်တဲ့အကြောင်းအရာတစ်ခုဖြစ်အောင်ပြုပြင်ပြောင်းလဲပြီးတော့မှပိုမိုကောင်းမွန်တဲ့ marketing strategy တစ်ခုအနေနဲ့ဟလာလူတွေရဲ့စိတ်ကိုဖန်ဆင်းနိုင်တဲ့ mind share အဖြစ်ယူနိုင်ခဲ့မယ်ဆိုလို့ရှိရင်အောင်မြင်တဲ့လုပ်ငန်းတစ်ခုဖြစ်ဖန်တီးနိုင်တယ်ဆိုတဲ့စီးပွားရေးသင်ခန်းစာပဲဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဈေးကွက်ထဲမှာဟလာလူတော်များများပေါ့ဗျာလုပ်ငန်းလုပ်ကြရတဲ့ဆိုတဲ့အနေအထားမျိုးမှာကိုယ့်ရဲ့လုပ်ငန်းဒီအဲ့တော့အောင်မြင်တဲ့လုပ်ငန်းတစ်ခုဖြစ်ဖို့ဆိုတာဈေးကွက်ထဲမှာဘယ်သူမှမလုပ်တဲ့လုပ်ငန်းတစ်ခုဖြစ်ဖို့လိုတယ်ဘယ်သူမှဟလာမတွေးသေးတဲ့ idea စွန့်ဦးတည်ထွင်တယောက်ဖြစ်ဖို့လိုတယ်လို့ကျွန်တော်ထင်ကောင်းထင်မိမှာဖြစ်ပါတယ်ဒါပေမဲ့လည်းပဲကျွဲရိုင်းကပေးတဲ့စီးပွားရေးသင်ခန်းစာဆိုတာကကျွန်တော်တို့ဒီဈေးကွက်ထဲမှာရှိပြီးသားလုပ်ငန်းနှစ်ခုပေါင်းဆက်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်तू ကလည်း coffee ဆိုင်ဖွင့်ထားတဲ့ရောင်းမကောင်းဘူးကိုကလည်းစားအုပ်ဆိုင်ဖွင့်ထားတဲ့ရောင်းမကောင်းဘူးနှစ်ခုပေါင်းပြီးတော့မှစားအုပ်ဆိုင်နဲ့ coffee ဆိုင်ဆိုပြီးတော့မှတီးတန့် idea အသစ်တစ်ခုဟလာ category အသစ်တစ်ခုအနေနဲ့ဖြစ်နိုင်တဲ့လုပ်ငန်းတစ်ခုဖြစ်နိုင်ပါတယ်ဒါကြောင့်မို့ဒီမှာစကလုံးတစ်လုံးညီပါလဲဆိုလို့ရှိရင် new category အသစ်တစ်ခုကိုဖန်တီးခြင်းဖြစ်ပါတယ် new product လည်းမဟုတ်သလိုကျွန်တော်တို့ new idea လည်းမဟုတ်ပါဘူး new category ဖြစ်ပါတယ်အဲ့တော့ကိုဖန်တီးထားတဲ့ပုံမူကောင်းမွန်တဲ့ new category အကြောင်းအရာအသစ်တစ်ခုကိုကျွန်တော်တို့က marketing strategy လို့ခေါ်တဲ့ပုံမူကောင်းမွန်တဲ့ဈေးကွက်ထိုးပေါက်ခြင်း view ဟာနဲ့ပေါင်းထည့်လိုက်မယ်ဆိုပြီးဆိုခဲ့လို့ရှိရင်ကျွန်တော်တို့ကဈေးကွက်ရဲ့ဟလာ mind share ဆိုတဲ့ဈေးကွက်ရဲ့လူတွေရဲ့စိတ်ကိုဖန်ဆင်းနိုင်တဲ့ဈေးကွက်ရဲ့လူတွေရဲ့စိတ်ထဲကိုကျွန်တော်တို့ထည့်သွင်းနိုင်တဲ့ကျွန်တော်တို့ရဲ့ product ဒါမှမဟုတ် idea တခုဒါမှမဟုတ်ရှင် category အတိတ်တခုဒါဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့လုပ်ငန်းဒီကျွန်တော်အောင်မြင်တဲ့လုပ်ငန်းတခုဖြစ်နိုင်ပါတယ်ဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အဲ့တော့ဒီမှာအရေးကြီးတဲ့စကားလုံးတွေ၃လုံးဖြစ်ပါတယ်နံပါတ်၁စကားလုံးကဘာလဲဆိုလို့ရှိရင် new category ဖြစ်ပါတယ် new category ဆိုတာအကြောင်းအရာတစ်တခုကိုဖန်တီးခြင်းဖြစ်ပါတယ်ဈေးကွက်ထဲမှာရှိပြီးသားအကြောင်းအရာတစ်တခုကိုကျွန်တော်တို့ကအကြောင်းအရာပုံမူကောင်းမွန်တဲ့အကြောင်းအရာတစ်တခုတို့ဖန်တီးခြင်းဖြစ်ပါတယ်အဲ့တော့ဒီမှာပထမစကားလုံးတွေ new category ဖြစ်ပါတယ်
ဒုတိယစကားလုံးကတော့ marketing strategy view ဟာ marketing ဈေးကွက်ထိုးပေါက်ခြင်းဆိုင်ရာ view ဟာဖြစ်ပါတယ်ဒါလည်းအင်မတန်မှအရေးကြီးပါတယ်တတိယစကားလုံးကတော့ကျွန်တော်တို့ mind share ဖြစ်ပါတယ်အဲ့တော့ mind share ဒီဟလာ market share နဲ့ကွာပါတယ် market share ဆိုတာကဈေးကွက်ဝေစုဖြစ်ပါတယ်ဈေးကွက်ဝေစုကိုရအောင်စူးစမ်းတယ်ဈေးကွက်ဝေစုကိုရအောင်စူးစမ်းတယ်ဆိုတာ market share လို့ကျွန်တော်တို့ခေါ်ကြတာပေါ့ဗျာဒါပေမဲ့ဒီမှာ market share ကိုခယူမဆိုင်ပါဘူးအဓိကခယူဆိုင်တာဒီပါလဲဆိုလို့ရှိရင်လူတွေရဲ့စိတ်ဖြစ်ပါတယ်အဲ့တော့စိတ်ထဲကိုကိုယ့်ရဲ့ product လေးတစ်ခုကဝင်ရောက်သွားမှဒါမှမဟုတ်ရှင်စိတ်ထဲကိုကိုယ့်ရဲ့စီးပွားရေး idea လေးတစ်ခုကဝင်ရောက်သွားမှဒါမှမဟုတ်ရှင်လူတွေရဲ့ဈေးကွက်ထဲမှာရှိတဲ့စားသုံးသူတွေရဲ့စိတ်ထဲကိုကိုယ့်ရဲ့ product ကစွဲမြဲပြီးတော့မှရောက်သွားမှဒါဒီကျွန်တော်တို့က mind share လို့ခေါ်တယ်စိတ်ကွက်ဝေစုဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ကျွန်တော်တို့စီးပွားရေးလုပ်ငန်းလုပ်ကြတဲ့လူတွေကိုဟလာလုပ်မဲ့လူငယ်လူမောင်မယ်များကိုဟလာဒီမှာစကလုံးလေး၃လုံးကိုကျွန်တော်ပေးခြင်းပါတယ်စကလုံး၃လုံးကနံပါတ်၁က new category ပုံမကောင်းမွန်တဲ့အကြောင်းအရာတစ်ခုကဖြစ်အောင်စဉ်းစားပါဈေးကွက်ထဲမှာရှိပြီးသား idea တွေရှိပြီးသား product တွေရှိပြီးသားဟလာကုန်ပစ္စည်းတွေကိုဘယ်လိုအပေါ်မကောင်းမွန်တဲ့အကြောင်းအရာတစ်ခုဖြစ်အောင်ဖန်တီးမလဲဆိုတာစဉ်းစားပါနံပါတ်၁ marketing view ဟာဒီအင်မတန်မှအရေးကြီးပါတယ်နံပါတ်၃ mind share လူတွေရဲ့စိတ်ထဲကိုကိုယ့်ပြီးကုန်ပစ္စည်းဝင်ရောက်သွားဖို့ဆိုတာဒီဈေးကွက်ထဲဝင်တာနဲ့စိတ်ထဲကိုဝင်တာမတူပါဘူးဈေးကွက်ထဲကိုကိုပစ်ကိုရဲ့ကုန်ပစ္စည်းရောက်သွားဖို့ဆိုတာလွယ်ပါတယ်ဒါပေမဲ့ဈေးကွက်ထဲမှာရှိတဲ့စားသုံးသူတွေရဲ့စိတ်ထဲကိုကိုပစ္စည်းရောက်သွားဖို့ဆိုတာပိုးပြီးတော့မှခက်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဟလာကျွဲရဲကပေးတဲ့စီးပွားရေးသင်ခန်းစာအနေနဲ့ဒီအကြောင်းအရာလေးကိုတင်ပြလိုက်ရပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ထပ်စီးပွားရေးသင်ခန်းစာများမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ